Hello မင်္ဂလာပါအခု3မိနစ်အတွင်းဖုန်းနဲ့ Chat Gpt ကိုဘယ်လိုသုံးမလဲဘယ်လိုအကောင့်ဖွင့်မလဲစလိုက်တာကဲနော်ကျွန်တော်ဒီမှာ Facebook ကဒီကောင်တော့ AI မဟုတ်ပါဘူးနော်ဒါတော့ AI မဟုတ်ပါဘူး Facebook ကတကယ်ဝန်ထမ်းအဆင့်နဲ့ဒါစကားပြောနေတာပေါ့လေအဲစကားပြောနေနေဒီမှာသူ့ဘက်ကစစ်ဆေးပေးနေတာစပြန်ဒါနည်းနည်းနောက်ကျနေတော့ကျွန်တော်ရတဲ့အချိန်လေးတွေမှာတေချာလေးလုပ်ပေးပါမယ်ကဲထားပါနော်အဲဆိုကျွန်တော်တို့ browser ပေါ့နော် Chrome browser လေ Chrome browser ထဲဝင်လိုက်ပြီးဆိုရင်ကျွန်တော် search ကနေ Chat Gpt ဆိုရိုက်ရှာလိုက် new chat ပေါ်လာမှာနော်အဲ့ဒါလေးနှိပ်လိုက် openai.com ပေါ့နော်ထိပ်ဆုံးမှာပေါ်လာပါလိမ့်မယ်ပြီးလို့ရှိရင်သူကပန်းရောင်စာလေးနေလေပေါ်လာလိမ့်မယ်ထပ်ပြီးတော့ဆိုတော့ကျွန်တော်ကအကောင့်ဖွင့်ထားပြီးသားတဲ့ရောက်သွားတယ်အစအနေပြန်ပြပေးမယ်နော်ဒီမှာရှာပြီးပြီဆိုလို့ရှိရင်ကျွန်တော်အကောင့်ဖွင့်ထားပြီးသားအနေထားကိုသွားတွေ့ရတာပေါ့နော်ဆိုတော့အစ်စ်ဖွင့်ပါပေါ့လောလောဆယ်တိုင်း log out လုပ်လိုက်မယ်နော်ကဲ sorry ပါပြန်ပြပေးမယ် Chat GPT ကျွန်တော်ပြန်ရှာမယ်ထိပ်ဆုံးမှာဒါမျိုးနေရာလေးရောက်သွားလိမ့်မယ်ရောက်သွားရင်ကျွန်တော် sign in နှိပ်မှာပေါ့အစ်စ်ဖွင့်ပါဦးနော်ရှိပြီးသားဆို log in နှိပ်ပြီးတော့ Gmail နဲ့ password နော်သက်ဆိုင်ရာဟိုထည့်လိုက်အောင်မယ် sign in ကနေပြန်ဝင်မယ်နော်ဆိုတော့ Gmail account တော့ Gmail account တော့ရှိတာဘူးလို့ရတယ် Gmail account ဖွင့်တာတွေကလွယ်ပါတယ်เนาะမသိဘူးဆိုရင်ကျွန်တော် Gmail account ဖွင့်နေ video file တီးတန်းထပ်တင်ပေးပါမယ်တင်ပေးရမယ်ဆို yes နှိပ်ပေးပေါ့เนาะ Google account နဲ့တခါလေး one click ဝင်လိုက်ရတယ်เนาะဆိုတော့ဒါတွေကတော့ရှိပြီးသားလူကြီးမင်းတို့စီမှာဒီမှာ email အသစ်တစ်ခုဖွင့်ပေးရမယ်ဆိုလဲဟို email အသစ်ဖွင့်လိုက်ရှိပြီးသား email ထည့်ပေးလိုက်ရတယ်ပြီးရင် continue နဲ့ okay အဲ့တော့ဒီကောင်နဲ့ဝင်လိုက်မယ်เนาะ Microsoft account လည်းရတယ်ဒါပဲเนาะဒီကောင်တွေကကျွန်တော်အဆင်ပြေတဲ့တစ်ကောင်ကိုကျွန်တော်ချိန်လိုက်တယ်ချိန်ပြီးတော့ခဏစောင့်ပါနော်ခဏစောင့်မယ်3မိနစ်လောက်ပဲစောင့်မယ်နော်3မိနစ်ပဲကျွန်တော်တို့အကောင့်ဖွင့်တာပါလေနော်ဒါကျွန်တော် user name translate ကတော့ပွင့် user name ပြီး continue ဒါကိုယ့်ရဲ့ date ပေါ့လေ date ကိုကျွန်တော်တို့ကျွန်တော်က1989 born နော်အတိအကျမထည့်လိုက်ရပါပြီး continue နှိပ် okay ဒီမှာဖုန်းနံပါတ်ထပ်နှိပ် okay ဒီကိုသုံးနေတဲ့ဖုန်းနံပါတ်နော်ကုတ်ကြလို့ရှိရင်ယူလို့ရမယ်ဖုန်းနံပါတ် okay ကုတ်ထည့်မယ်နော်စံကုတ်ဆိုတော့ကုတ်လေးကြလာလိမ့်မယ်တခါလေကြားလို့ရှိရင်ကုတ်ကြတာကြားတဲ့ပြဿနာအတွက်လည်းတခါလဲပြောပြမယ်နော်ကြားရင်ဒီမှာ code reason ဆိုနှိပ်လိုက်ကုတ်ထပ်ပို့ပြီးပါပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာလေWi-Fi line က VPN ပိတ်လိုက်ဖွင့်လိုက်လို့ပေး airplane မှုကိုလေလင်းပြန်အပိတ်ဖွင့်နေလို့ပေးနော်အဲ့ဆိုကုတ်ကြလာလိမ့်မယ်ကြလာတဲ့ကုတ်ကလေးတင်းနဲ့6လုံးထည့်ပေါ့ယူလိုက်နော်ယူပြီးရင်ကျွန်တော်တို့ထည့်မှာပေါ့ paste ချလိုက်ရုံနဲ့တော့ open AI ရဲ့သဘောအတိုင်းပဲချက်ချင်း one click ဝင်သွားတယ် confirm တွေပါထပ်နှိပ်စရာမလိုရပြီကဲနော်ဒါသူ့ရဲ့ policy ကျွန်မ translate ကပွင့်နေတော့မြန်မာလိုဖတ်လို့တခါလေးရတယ်နော်သူဘာရှောက်မမေးနဲ့ပေါ့ပောက်ခဲ့ရတယ်နော်ပောက်ခဲ့ရတယ်ရှောက်မမေးနဲ့လို့ပါတော့နော်community guideline ညှိတဲ့ဟာတွေတော့မမေးနဲ့ပေါ့နော်အဲ့ဒါပါပဲကဲမေးမယ် please အင်္ဂလိပ်စာတီးမိခောက်ပြီးတော့တက်ပေါ့နော်အဲ့ဒါပါပဲ can you give me can you tell me နော်တပေးလို့မရတာပြောပြလို့ပဲရမှာနော် can you tell me 2023 best movie 2023ရဲ့အကောင်းဆုံး movie တွေငါ့ကိုပြောပါသူပြောမှာနော် AI language model ဒါပေမဲ့ Avatar 3ကကောင်းတယ် Black Panther ကလည်းကောင်းပါတယ် Fantastic Beasts ကလည်းကောင်းတယ် Fantastic Beasts Black Panther Marvel DC ကားတွေပါတယ်နော် Indiana Jones ကတော့မထွက်သေးဘူးထင်တယ် Jurassic World လည်းထွက်ပြီ Star Wars Marvel Captain Marvel 2ဒါလည်းမထွက်သေးဘူးနော် Mario ကျွန်တော်ငယ်တော့ game လေးတွေကောင်းပါတယ်လို့ပြောပါတယ်အကောင်းဆုံး10ခုပေါ့ Avatar 3တော့ကောင်းတယ်နော်အော် Avatar 3ကထွက်မှမထွက်သေးဘူး2023ဆိုတော့လိုသေးတယ်မထွက်သေးဘူးနော်2ပဲထွက်သေးရနော်အားလုံးကျေးဇူးတင်ပါတယ်ကဲအဲ့လိုမျိုးသိလို့ရလေးထပ်ပြီးတော့ဘာတွေသိချင်လဲပေါ့နော် comment မှာမှတ်သွားပြီးလို့ရပါတယ်အားလုံးကျေးဇူးတင် sorry ကျေးဇူးတင်ပါတယ်ခင်ဗျ